ဟစ်ကောင်မင်းဖျားတွေကိုမင်းခေါ်သွားအဖေကလည်းပြအဲ့ဒါကြောင့်ကျွန်တော်ပြောတာပေါ့ဖေတို့ခေတ်နဲ့မတူတော့ပါဘူးဆိုတာအရှိတောင်အာရှ၏စင်းရဲသောနိုင်ငံတစ်နိုင်ငံဖြစ်သောမြန်မာနိုင်ငံထဲရှိမြဝကျုံပေါ်ဒေသတွင်ရှိသောမိုင်ပတ်လေခန့်ကျွန်းမြို့လေးပေါ်ရှိအိမ်တအိမ်မှထွက်လာသောအတန်ပင်ဖြစ်သည်အမြဲကြားနေကြဖြစ်သောတငယ်ချင်းနှင့်သူ့အဖေ၏ရန်ဖြစ်တန်ပဲဖြစ်တဲ့ဒီကိစ္စမှာတငယ်ချင်းမှသူမှာထားသောသူအလွန်ကြိုက်သည့်ဂျွန်လင်နန်တဦးရဲပုံနှင့်Beatles အဖွဲ့ညွှန်းကြားပေါ်ကိုဖြတ်ကူးနေသောပုံအိမ်ကိုရောက်လာကလေးကစလေသည်တငယ်ချင်းအိမ်မှနှင့်ထပ်အိပ်ဖြစ်ပြီးထိုအိမ်၏အပေါ်ထပ်နှင့်အောက်ထပ်ကိုဆက်သွယ်ထားသောလှေကားမှနှစ်ဆင့်လှေကားဖြစ်ပြီးအိမ်အပေါ်ထပ်မှအောက်သို့ဆင်းလာရာတွင်မျက်နှာတဲတဲမြင်ရသောနေရန်တွင်ဂျွန်လင်နန်တဦးရဲပုံကိုကတ်ထားသည်အောက်ထပ်မှအပေါ်ထပ်သို့တက်ရာမျက်နှာချင်းဆိုင်နေရန်တွင်ညွှန်းကြားပုံကိုကတ်ထား၏အိမ်အပေါ်မှအောက်ကိုဆင်းတိုင်းအိမ်အောက်ထပ်မှအပေါ်ထပ်သို့တက်တိုင်းထိုပုံများကိုအလေးပြု၏ဖေမှတွေ့သောအခါဘာလုပ်နေတာလဲဘသူတွေလဲဟုမေးသောအခါ၎င်းမှကျွန်တော်ဖျားတွေဟုပြန်ဖြေချိန်မှစပြီးဒီပြဿနာအစပြိုးလာခြင်းဖြစ်သည်ဘီတဲ့အဖွဲ့၏ဩဇာသည်မိုင်ပေါင်းထောင်ကျော်ဝေးသောမြေပြင်တွင်ထိုကဲ့သို့ပြန့်နှံ့နေပါ၏အင်္ဂလန်နိုင်ငံလီဗာပူးမြို့သားတွေဖြစ်တဲ့ဂျွန်လင်နန်ပေါမက်ကနီဂျော့ဂျ်ဟာရီဆင်ရင်ဂိုစတာတို့၄ဦးနဲ့ဖွဲ့စည်းခဲ့တဲ့ Beatles ဟာကမ္ဘာဂီတသမိုင်းမှာမကြုံစဖူးဖြစ်လောက်အောင်မြင်ခဲ့တဲ့ဂီတဝိုင်းတစ်ခုဖြစ်ခဲ့ပါတယ်။အဆိုနဲ့ဂီတာတီးတဲ့ဂျွန်ကို1940အောက်တိုဘာ9ရက်ဘေးစ်ဂီတာနဲ့အဆိုကိုတာဝန်ယူထားတဲ့ပေါ်ကို1942ဇွန်လ18ရက်နေ့မှာမွေးဖွားခဲ့ပါတယ်။လက်ဂီတာနဲ့အဆိုကိုတာဝန်ယူထားတဲ့ဂျော့ဂျ်ဟယ်ရီဆန်ကို1943ဖေဖော်ဝါရီလ25နဲ့အဆိုနဲ့ဒရမ်တာဝန်ယူထားတဲ့ရင်ကိုစတာကို1940ဇူလိုင်လ9ရက်နေ့မှာမွေးဖွားခဲ့ပါတယ်1956မှာဂျွန်လင်နွန်က The Quarrymen ဆိုတဲ့ Scaffold ဂီတအဖွဲ့ကိုအရင်ဆုံးစတင်ဖွဲ့စည်းခဲ့ပါတယ်1958ခုနှစ်ကျတော့ပွဲတစ်ခုမှာဂျွန်နဲ့ပေါမက်ကတ်နီတို့စတွေ့ပြီးပေါအဖွဲ့ထဲဝင်လာပါတယ်1958မှာပေါ်ရဲ့မိတ်ဆွေဂျော့ဂျ်ဟယ်ရီဆန်အသက်15နှစ်အရွယ်မှာဂီတာသမားအဖြစ်ထပ်မံပူးပေါင်းပါတယ်1960မှာအဖွဲ့နာမည်ကို The Beatles လို့ပြောင်းလဲခဲ့ပြီးဂျာမနီနိုင်ငံဟမ်ဘတ်ဂ်မြို့ကကလပ်တွေမှာသွားရောက်တီးခတ်ရင်းအတွေ့အကြုံယူခဲ့ကြပါတယ်ထိုစဉ်ကဒရမ်သမားမှာ Pete Best ဖြစ်ပြီးဘေ့စ်သမားမှာ Stuart Sutcliffe ဖြစ်သည်1962မှာမန်နေဂျာ Brian Epstein နဲ့တွေ့ဆုံပြီးနောက်ဒရမ်သမားအဖြစ်ရင်ကိုစတာကိုအစားထိုးလဲလှယ်လိုက်ရာကနေအခုသိကြတဲ့ Fabulous Four Fab Four ဖြစ်လာခဲ့ပါတယ်။သူတို့ရဲ့ပထမဆုံးစတူဒီယိုအယ်ဘမ်ကတော့1963ခုနှစ်မတ်လမှာထွက်ခဲ့တဲ့ Please Please Me ပဲဖြစ်ပါတယ်။သူတို့ဟာဒီပထမဆုံးအယ်ဘမ်မှာတင်ဗြိတိန်သချင်းချက်မှာနံပါတ်1ချိတ်ပြီး Beatlemania လို့ခေါ်တဲ့ Beatles ယူသွင်းမှုလိုင်းလုံးကြီးစတင်ဖို့အကြောင်းဖန်လာခဲ့ပါတယ်1965ခုနှစ်မှာဂီတနဲ့ဗြိတိန်စီးပွားရေးကိုအကျိုးပြုလို့ဆိုပြီးဘုရင်မကြီးစီကနေဂီတသမားတွေမရဘူးတဲ့ပြီး Member of the Order of the British Empire ဂုဏ်ထူးဆောင်ပွဲကိုရရှိခဲ့ကြပါတယ်ထိုစဉ်ကပေါ့ဂီတသမားတွေမရဘူးသေးလို့အငင်းပွားစရာဖြစ်ခဲ့ပါတယ်ဒီလိုနဲ့သူတို့ရဲ့အောင်မြင်မှုဟာအမေရိကသို့တိုင်ချေဆန်းခဲ့ကြရာမှာ1966မှာဂျွန်လင်နွန်ကအမေရိကန်ကအင်တာဗျူးတစ်ခုမှာငါတို့အဖွဲ့ကယေရှုခရစ်တော်ထက်တောင်ပိုလူကြိုက်များနေပြီလို့ပြောမိလို့အမေရိကန်မှာသူတို့တပ်ပြားတွေကိုမီးရှို့တဲ့အထိ
ပြင်းပြင်းထန်ထန်တပိတ်မှောက်ခံရဘူးပါတယ်1966မှာသူတို့ရဲ့အောင်မြင်မှုတွေအတွက်ပဲကန်ရှင်လို့ပြောလို့ရတဲ့မန်နေဂျာ Brian Epstein မူရစ်ဆေးကြောင့်ရုတ်တရက်ကွယ်လွန်သွားတာကစပြီးအဖွဲ့ပြိုကွဲဖို့လမ်းစဖြစ်ခဲ့ပါတယ်1969 Rooftop Concert သူတို့ရဲ့နောက်ဆုံးလိုက်ဖျော်ဖြေမှုကိုလန်ဒန်မြို့ကအပေးကော့ရုံးချုပ်အမိုးပေါ်မှာရုတ်တရက်တက်တီးခဲ့ကြပြီးရဲတွေလာထားတဲ့အထိလူပြောများခဲ့ပါတယ်1963ကနေ1966အထိကမ္ဘာလှည့်ဖျော်ဖြေပွဲတွေ World Tours အဆက်မပြတ်လုပ်ခဲ့ပါတယ်1964 February မှာ Beatles အဖွဲ့အမေရိကန်မြေကိုပထမဆုံးခြေချခဲ့ပါတယ်လေစိတ်မာတင်ပရိသတ်တောင်းချီတောင်းဖြတ်ကြိုဆိုခဲ့ကြပါတယ်အမေရိကန်ရဲ့နာမည်ကြီး TV အစီအစဉ်ဖြစ်တဲ့ Sullivan Show မှာလာရောက်တီးခတ်ခဲ့ရာအမေရိကန်လူဦးရေရဲ့40ရာခိုင်နှုန်းကျော်လူပေါင်း83တန်းခန့်ဓာတ်ရိုက်ကြည့်ရှုခဲ့ကြပါတယ်အဲ့ဒီအချိန်မှာအမေရိကမှာရာဇဝတ်မှုနှုန်းသူများအထိကျဆင်းသွားခဲ့တယ်လို့တောင်ဆိုကြပါတယ်ဒါကို British Invasion ဗြိတိရှတို့သိမ်းပိုက်ခြင်းလို့ခေါ်ကြပြီးအမေရိကန်ဂီတလောကကိုဗြိတိန်ဂီတအဖွဲ့တွေလွှမ်းမိုးသွားစေတဲ့လမ်းပြကျယ်ဖြစ်ခဲ့ပါတယ်1965တွင်အမေရိကန်ကရှီစတေဒီယမ်မှာလူပေါင်း9500ကျော်ရှိဖျော်ဖြေခဲ့ပြီးသမိုင်းမှာအကြီးကျယ်ဆုံးစတေဒီယမ်ကွန်ဆာတစ်ခုဖြစ်ခဲ့ပါတယ်။လိုက်ရှိုးများအဘယ်မျှအောင်မြင်ခဲ့သလဲဆိုရင်ပရိသတ်တွေရဲ့အော်ဟစ်တန်တွေအရန်ကျယ်လွန်းလို့စင်ပေါ်မှာသူတို့တီးတဲ့အတန်သူတို့ပြန်မကြားရတော့တာကြောင့်ရဲ့လုံခြုံရေးစိုးရိမ်ရတာကြောင့်ရဲ့1966ဩဂုတ်လဆန်ဖရန်စစ္စကိုပွဲအပြီးမှာ live တိုးပွဲတွေလုံးဝမလုပ်တော့ဘဲစတူဒီယိုထဲမှာသချင်းသွင်းဖို့ပဲအာယုံစိုက်ပါတော့တယ်။ဂျောင်လန်နန်ဟာပထမဇနီးခင်သျာနဲ့သားဂျူလီယန်ရခဲ့ပါတယ်။1969မှာဂျပန်အနုပညာရှင်ယိုကိုအိုနိုနဲ့နောက်အိမ်အောင်ပြုပြီးသားဆောင်ကိုရခဲ့ပါတယ်။ယိုကိုဟာအဖွဲ့ပြိုကွဲရခြင်းရဲ့အဓိကတရားခံလို့ပရိသတ်အများစုကမြင်ကြပါတယ်။ McCartney ဟာ1969မှာ Linda Eastman နဲ့လက်ထပ်ခဲ့ပါတယ်။ Linda ကွယ်လွန်ပြီးနောက် Heather Mills, Nancy Shevell တို့နဲ့ထပ်မံလက်ထပ်ခဲ့ပါတယ်။ George Harrison ဟာ Model Pattie Boyd နဲ့အိမ်အောင်ကြခဲ့ပေမဲ့သူ့တငယ်ချင်း Eric Clapton နဲ့ပတ်တီညှိစွန်းသွားလို့ကွာရှင်းခဲ့ပြီး Olivia Arias နဲ့နောက်အိမ်ထောင်ပြုခဲ့ပါတယ်။ Ringo Starr ဟာ Maureen Carcla နဲ့အိမ်အောင်ကြပြီးသားသမီး3ယောက်ရခဲ့ပါတယ်။နောက်ပိုင်းမှာမင်းသမီး Barbara Bach နဲ့လက်ထပ်ခဲ့ပါတယ်။1980 ဧပြီလPaul McCartney ကအဖွဲ့ကနေနှုတ်ထွက်ကြောင်းတရားဝင်ကြေညာရင်းအဖွဲ့ကွဲသွားပါတယ်။မန်နေဂျာ Brian Epstein ဆုံးပြီးနောက်ပေါ်ကအဖွဲ့ကိုဦးဆောင်ဖို့ကြိုးစားရာမှာဂျွန်နဲ့သဘောထားချင်းမတိုက်ဆိုင်တော့ပါဘူး။ဂျွန်ဟာသူ့မိန်းမယိုကိုအိုနိုကိုစတူဒီယိုထဲအထိအမြဲခေါ်လာပြီးအဖွဲ့ရင်းကိစ္စတွေမှာပါဝင်စေတာကိုကြံအဖွဲ့ဝင်တွေကမကြိုက်ကြပါဘူး။ George Harrison ဟာတချင်းကောင်းတွေအများကြီးနိုင်လာပေမဲ့ဂျွန်နဲ့ပေါ်ရဲ့အရေးအောက်မှာနေရာမရဖြစ်လာလို့မကျေနပ်မှုတွေရှိလာပါတယ်။အဖွဲ့ရဲ့ဗန္နာရေးကိုကင်တွယ်ဖို့မန်နေဂျာအသစ်အာဝန်ခလိုင်ကိုခန့်တဲ့နေရာမှာပေါ်ကသဘောမတူပဲကြံ3ယောက်ကသဘောတူရာကနေတရားစွဲဆိုကြတဲ့အထိလမ်းခွဲခဲ့ကြပါတယ်။1980ဒီဇင်ဘာ8ရက်နေ့ကတော့ Beatles ဖန်တွေကမမာပြက်ခဲ့ရတဲ့နေ့ပါပဲ။အသက်40အရွယ်ဂျွန်လင်နွန်ဟာနယူးယောက်မြို့ကသူ့ရဲ့ဒကထတိုက်ခန်းအပြင်ဘက်မှာ Mark David Chapman ဆိုတဲ့စိတ်ဝေဒနာရှင်ပရိသတ်တဦးရဲ့တနက်နဲ့လေးချက်ပစ်ခတ်ခြင်းကိုခံရပြီးကွယ်လွန်သွားခဲ့ပါတယ်။လူသက်သမားကဂျွန်လင်နွန်စီကနေလက်မှတ်တောင်းပြီးနာရီပိုင်းအကြာမှာပဲပြန်လာပစ်သက်ခဲ့တာဖြစ်ပါတယ်။ George Harrison ကလည်း2000ခုနှစ်မှာကင်ဆာရောဂါနဲ့ကွယ်လွန်သွားခဲ့ပြီးလက်ရှိမှာဖော်နဲ့ရင်းကသာတက်ရှိထင်ရှားရှိပါတော့တယ်။
The Beatles ဟာကမ္ဘာပေါ်မှာတပြားအချက်ရည်တန်ပေါင်း6ရကျော်ရောင်းချခဲ့ရပြီး Billboard Chess မှာနံပါတ်1သချင်းအများဆုံးအပုပ်20နဲ့albumအများဆုံးရရှိထားတဲ့စံချိန်ကိုယနေ့တိုင်ဘယ်သူမှမချိုးဖျက်နိုင်သေးပါဘူး။လာကောင်းတို့အဖွဲ့ရဲ့နာမည်ကြီးသချင်းအချို့ကတော့ Paul McCartney အိမ်မက်မက်ရာကနေရခဲ့တဲ့နာမည်ကြီး Yesterday 1965သချင်းဟာကမ္ဘာဂီတသမိုင်းမှာပြန်ဆိုသူ cover version အများဆုံးသချင်းအဖြစ်စံချိန်တင်ထားပါတယ်။ဂျွန်လင်နွန်အိမ်အောင်ပွဲချိန်မှာစိတ်မကောင်းဖြစ်နေတဲ့ဂျွန်ရဲ့သားလေးဂျိုရင်လန်အောင်ကိုနှစ်သိမ့်ဖို့ပေါ်ကရေးပေးခဲ့တဲ့ Hey Jude 1968ဟာသူတို့ရဲ့အောင်မြင်ဆုံး single သချင်းတစ်ပုဒ်ပါအဖွဲ့ပြိုပွဲခါနီးအခက်ခဲကြုံနေချိန်ပေါ်က Mary အိမ်မက်ထဲလာပေးတဲ့စကားလုံးတော့ဒီကိုအခြေခံပြီးရေးခဲ့တဲ့ Let It Be 1980ဟာငြိမ်းချမ်းရေးဆန်တဲ့သချင်းကြီးပါ1963မှာထွက်ခဲ့တဲ့ American မှာပထမဆုံးနံပါတ်1ချိတ်ပြီးသူတို့ကိုတကဘာလုံးစာနာမည်ကြီးစေခဲ့တဲ့သချင်းကတော့ I Want to Hold Your Hand ပဲဖြစ်ပါတယ်သူတို့ရဲ့ကလေးဘဝလီဗာပူးမြို့ကမှတ်တရနေရာတွေကိုအခြေခံပြီးလုပ်ခဲ့တဲ့ Strawberry Fields Forever 1968ဟာ psychedelic ဂီတပုံစံစမ်းသစ်တီထွင်ထားတဲ့လက်ရာမွန်တွေဖြစ်ပါတယ်။ The Beatles အဖွဲ့ရဲ့နောက်ဆုံးအတန်သွင်းခဲ့တဲ့ album ကတော့ Abbey Road 1969ဖြစ်ပြီးဒီ album ဟာဂီတသမိုင်းမှာအကောင်းဆုံး album တွေထဲကတစ်ခုအဖြစ်သတ်မှတ်ခံထားရပြီးအထူးသဖြင့် album ရဲ့ဘေးနှစ်ဖက်စလုံးမှာပါတဲ့ဂီတပုံစံကွဲပြားမှုတွေနဲ့အဆုံးသတ်မယ်လေကြောင့်ထင်ရှားပါတယ်။လန်ဒန်မြို့ Abbey Road စတူဒီယိုရှိမှာ1969ခုနှစ်ဩဂုတ်လ10ရက်နေ့ကရိုက်ကူးခဲ့တဲ့မြင်းကြား Zebra Crossing ကိုဖြတ်ကူးနေတဲ့ကဘာကျော်ပုံဟာalbum မျက်နှာဖုံးပဲဖြစ်ပါတယ်။ဒီပုံဟာအဖွဲ့ဝင်4ယောက်လုံးရဲ့အလုပ်ရှာအုပ်ဆုံးအချိန်တွေကြားထဲကရိုးရှင်းတဲ့ပုံစံကိုဖော်ပြနေသလိုတကားတစ်ချက်ကိုဖွင့်ပြီးထွက်ခွာသွားကြတော့မယ့်ပုံစံမျိုးနဲ့လေလူတွေကအတိတ်ပဲကောက်ယူလေးရှိကြပါတယ်။ယနေ့တိုင်ဒီနေရာဟာပရိသတ်တွေအတွက်အထင်ကြီးအမှတ်တရဓာတ်ပုံရိုက်ရာနေရာဖြစ်နေသေးပါ Abbey Road album ကိုစတင်ဖွင့်လိုက်တဲ့သချင်းကတော့ John Lennon ရေးခဲ့တဲ့ Come Together သချင်းဖြစ်ပြီးသချင်းရဲ့နည်းပညာပိုင်းဆိုင်ရာမှာ John Lennon ရဲ့ထူးခြားတဲ့အသံတွေအသံထားနဲ့ bass guitar အသံပိုင်းဆိုင်ရာ bass line ကအလွန်အမင်းထင်ရှားပြီးထိုခေတ်ကစမ်းသပ်မှုအများဆုံးသချင်းတစ်ပုဒ်လည်းဖြစ်ပါတယ်။ White Album ထဲမှာပါတဲ့ Paul McCartney ရေးတဲ့ O Bloody O Blada သချင်းဟာပျော်ရွှင်စရာကောင်းတဲ့သချင်းတစ်ပုဒ်ဖြစ်ပါတယ်။ O Bloody O Blada Life Goes On ဆိုတဲ့စာသားဟာဘဝဆိုတာဒီအတိုင်းပဲဆက်သွားနေမှာပါဆိုတဲ့အဓိပ္ပာယ်ကိုဆောင်ပါတယ်။ပေါ်ကနိုင်ဂျီးရီးယားနိုင်ငံသားဂီတပညာရှင် Jimmy Scott စီကကြားခဲ့ရတဲ့စကားစုကိုအခြေခံပြီးရေးသားခဲ့တာဖြစ်ပါတယ်။ဂီတပညာရှင်တွေနဲ့ပရိသတ်တွေကြားမှာလူသားမျိုးနွယ်စုရဲ့အကောင်းဆုံးမျှော်လင့်ချက်ကိုဖော်ညွှန်းတဲ့သချင်းဖြစ်တညီတညွတ်တဲ့အတိအမှတ်ပြုထားကြတဲ့ John Lennon ရေးခဲ့တဲ့ Imagine သချင်းဟာလူတွေအားလုံးနယ်နိမိတ်တွေပိုင်ဆိုင်မှုတွေဘာသာရေးခွဲခြားမှုတွေမရှိဘဲငြိမ်းချမ်းစွာအတူတကွနေထိုင်ကြဖို့စိတ်ကူးယဉ်ဖို့တိုက်တွန်းထားတာပါဒီလိုဖျားတွေကြက်တော်တို့ကဘာမှာအများကြီးပေါ်ခဲ့တာပေါ့